နာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြမပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းအကြောင်းအရောက်လူပေါင်း၃၀၀နီးပါးစုဝေးနေထိုင်ကြလို့နာမည်ကြီးနေတဲ့တရုတ်နိုင်ငံကလူနေအဆောက်အအုံအကြောင်းကိုတင်ဆက်ပေးပါမယ်။တရုတ်နိုင်ငံစီကျန်းပြည်နယ်ဟန်โจမြို့တော်က Rich International ไต้คันလူနေအဆောက်အအုံဟာလူပေါင်း၃၀၀နီးပါးစုဝေးနေထိုင်ကြတာကတည်ငွေနဲ့မြို့ငယ်လေးနဲ့နှိုင်းယှဉ်ပါကဒါကအံ့အားသင့်စရာကောင်းလို့နာမည်ကြီးနေတယ်လို့သိရပါတယ်။ ဟန်ကျိုးမြို့တော်ရဲ့စီးပွားရေးအချက်အချကျတဲ့ကွမ်ကျင်း century city မှာတည်ရှိပြီးတော့ S ပုံတရန်းဒီဇိုင်းနဲ့လူနေအဆောက်အအုံ Regent International ကိုအစိုးပိုင်းကစိန်ကန်းဟိုတယ်တခုအဖြစ်ဒီဇိုင်းထုတ်တည်ဆောက်ခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာတော့အဲ့ဒီဟိုတယ်အဆောက်အအုံကိုဂျီမားလာတဲ့တိုက်ခန်းအဖြစ်ပြောင်းလဲခဲ့ကောင်အခန်းပေါင်းများနဲ့ခြိလို့ကလူထောင်တောင်းပေါင်းများစွာအတွက်အေရမဂျီမားတဲ့အိမ်လူနေတိုက်ခန်းအဆောက်အအုံကြီးတခုအဖြစ်ပြောင်းလဲထားတာဖြစ်ပါတယ်။ အံပစရာကြီးမားလာတဲ့အဆောက်အုံကြီးဟာအမြင့်106မီတာရှိပြီးအထပ်ပေါင်း36ထပ်ကနေ39ထပ်ရှိကအဆောက်အုံထဲမှာတော့နေထိုင်တဲ့အဆောက်အုံအပိုင်းလိုက်ကျယ်ဝန်းလာတဲ့နေရာထိုင်ခင်းတွင်နေစိုင်းငန်းပေါင်းများစွာအပန်းဖြေနေရာပေါင်းများစွာကိုလည်းထည့်သွင်းဖွင့်လှစ်ပေးထားတာကိုတွေ့ရပါ Region <im> International ไตคันနေလူတောင်းနေချီအတွက်ရေကူးကန်တွင်စပင်းညက်ဆိုင်တွင်လက်သေးအလှပြင်ဆိုင်တွင်အလဲလက်စားစူပါမားကတ်ဈေးဝယ်စင်တာတွင်အင်တာနက်ကဖေးတွင်စားတောက်ဆိုင်တွင်လူသုံးကုန်ပစ္စည်းတွင်နှီးပညာပစ္စည်းတွင်အမျိုးမျိုးသောစီးပွားရေးလုပ်ငန်းတွင်အပန်းဖြေနေရာတွင်များစွာကိုစုံလင်းစွာဖြန့်လေပေးထားလို့အဆအအဝရဲ့ပြင်ပသို့ထွက်ပြီးတွာလာအပန်းဖြေစီရာတော်မလို့တော့ပါဘူး။ ကမ္ဘာတုဒိယကျေခွနပွင့်ဟိုတယ်၊စင်ကာပူစတန်ဟိုတယ်ရဲ့ဒီဇိုင်နာချုပ်အလီစီယာလူကဒီဇိုင်းထုတ်ထားတဲ့ Regent International ရဲ့အဆောင်ကို2013ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးဟဲကျိုးမှာတော့နာမည်အကျော်ကြားဆုံးအဆောင်တစ်ခုဖြစ်လာခဲ့ပါတယ်။အဲ့ဒီမှာနေထိုင်ကြတဲ့နေထိုင်သူတွေအများစုဟာမကြသေးခင်ကမှကောလိပ်ကျောင်းဆင်းတွေဒါမှမဟုတ်ဘဝရော့မဲ့လူငယ်လုပ်ငန်းရှင်တွေဖြစ်ကြပြီးလူငယ်အော့စာလွှမ်းမိုးနိုင်သူတွေအပြင်အသေးစားစီးပွားရေးလုပ်ငန်းရှင်တွေကိုလည်းအဲ့ဒီအဆောင်တွင်ရှာဖွေနိုင်တာဖြစ်ပါတယ်။ တရုတ်တည <selling captions> ်နှံဌာနစင်နာရဲ့စောင်းပါရေးသားဖော်ပြမှုရဲတည်နှံမော့မှာပါတဲ့တိငငယ်တဲ့တိုက်ခန်းတွေမှာတရလ2500ဒေါ်လာ220ဝန်းကျင်နဲ့ငှားရမ်းလို့ရှိပြီးလသာဆောင်ပါတဲ့အခန်းကျဲကြီးတွေကိုတော့တရလလျင်2000ဒေါ်လာ950အထိငှားရမ်းတယ်လို့သိရပါဗျ။ဒုနဲ့ကြီးမှာပြီးအခန်းပေါင်းညာနဲ့ချီရှိတဲ့အဆောင်ဟောင်းအကျယ်ဝန်း300စင်မီတာ23000တောင်းကျော်ရှိပြီးတရုတ်နိုင်ငံရဲ့အကြီးမားဆုံးအဆောင်အုံတွေထဲကတစ်ခုစီးရင်ဝင်တယ်လို့သိရပါဗျ။ အရင်မှနေထိုင်သူတွေလူဥယျထုတဲ့အများပြပြပြည့်ကျက်နေမှုနဲ့အခန်းအည်အတွက်အထက်ပေါင်းညားစွာရဲ့အည်အတွက်နဲ့ပတ်သက်ပြီးတရုတ်လူမှုကွန်ရက်မီဒီယာမှာငင်းခုမှုတွေအဖြစ်ဖြစ်ခဲ့တယ်လို့သိရကလူပေါင်း၁000တထောင်ကနေလူပေါင်း၂000ကျော်အထိနေထိုင်နိုင်တယ်လို့ခန့်မှန်းထားကြပါတယ်။ Region International တိုင်ကန်အသအဝရဲ့ဓာတ်ပုံတွေနဲ့ဗီဒီယိုတွေဟာပြီးခဲ့တဲ့လာတော့ကအနောက်တိုင်းကလူမှုကွန်ရက်မီဒီယာတွေညားစွာမှာပြန့်နှံ့သွားခဲ့ပြီးတချို့သောဗီဒီယိုတွေကကြိရှုသူတန်ပေါင်းညားစွာအထိမြင့်တက်ခဲ့ပါတယ်။